င်္ဂလာပါသောသောချာနယ်ကနေကြိုဆိုပါတယ်မင်္ဂလာပါ ဇော်ဇော် channel ကနေကြိုဆိုပါတယ်တင်သည်ဇာတ်ကားတွေဆောင်းပါးတွေခုံးဤပညာတွေဘ ഹു တုတတွေတရှိစီကိုအတွက် channel ကိုစီးရင်သွင်းပေးထားကြပါကျေးဇူးအထူးတင်ပါတယ်ရုပ်ရှင်ရိုက်ကွင်းတစ်ခုမှာပင်သမီးကိုကားတိုက်ပြီးတည်ရမယ်ဇက်ဝင်ခံရိုက်ကိုအတွက်ရှုတင်မှန်နေကြကအမှားကားလိုက်ရှာရတဲ့ရုပ်ရှင်ရိုက်တာဆိုတော့တရိုက်တာစိတ်တိုင်းမကြမချင်းအထက်ထပ်ပြန်ရိုက်ရမှာမို့အချိန်ကုန်ရမယ်ငွေကမဆိုးမဘူးဆိုတော့တစီသမားတွေကတိတ်မလိုက်ချင်းကြဘူးရှူတင်မှန်နေကြလဲမင်းသမီးကိုတိုင်းမဲ့ကရဖို့အချိန်တော့ကြအောင်ရှာရင်းတန်ပတ်နေတာပေါ့အဲ့ဒီထဲမှာရုပ်ရှင်ကိုရှိတဲ့ကသမားတယောက်ကကြီးကြီးနက်နက်လက်ခံပြီးလိုက်လာတဲ့သူပါရမယ်ဇက်ဝင်ခန်းကပဲလူပုံစံနဲ့မိတော့ပင်သမီးကိုကားနဲ့တိုင်းမိတဲ့အခန်းဖြစ်ကြောင်းရှူတင်မန်နေဂျာကပြောပြတဲ့ကားသမားကအဲ့ဒါဆိုသူလဲပါရမှာပေါ့သူအကောင်ဆုံးပြုတ်ဆောင်ပေးပါမယ်ပါညာပြောလာတော့ရှူတင်မန်နေဂျာစိတ်ညစ်ရပါရောဟုတ်တယ်လေကားနဲ့မင်းသမီးကိုတိုင်းမင်းသမီးကတွေ့ဟန်ထဲလဲဂျာမင်းသားရောက်လာပြီးတွေ့သူစကားတွေ့ပြောပေးတာသူတွေဝိုင်းအောင်ကြည့်ကြတဲ့ဇက်ဝင်ခန်းတစ်ခုမှကားသမားရဲ့မျက်နှာပဲပါပါမလဲပဲလူလုတ်ပြီးတရုတ်ဆောင်ဖို့အခွင့်အရေးရပါမလဲတကယ်လူအပ်တာကကပဲနီရှူတင်မန်နေဂျာကလည်းတရုတ်ဆောင်ဖို့တက်ကြွနေရှာတဲ့ကဆရာကိုအာနာတာတစ်ကြောင်အနာကနောက်ထပ်ထပ်ရှာဖို့မလွယ်တာကတစ်ကြောင်မူကဆရာကိုခမည်းတရုတ်ဆောင်ရမှာပါလို့လိန်ပြောလိုက်တယ်ပဲလူလိန်ပြောတယ်လဲဆိုတော့မင်းသမီးကိုခမည်းကားနဲ့တိုက်ပြီးရင်ကားတကားကိုဖွင့်ပြီးနောက်ကိုမကြည့်စလန်းပြေးပြီးတော့ခမည်းနောက်ကလူအုပ်ကြီးကဝါးရိုက်ကိုလိုက်လာမှလူဖြီးလိုက်တဲ့ကားသမားကတော့စိတ်ချစရာတဘာဝကြအောင်ပြေးပြမယ်ဆိုပြီးတက်ကြွနေတယ်ရိုက်ကွင်းရောက်တော့ရီဟာစေကနာလုတ်ပြီးရုပ်ရှင်ရိုက်ပါလိရောကားသမားကတင်ထားတဲ့တန်းသူကကိုမှန်မှန်လေးမောင်းလာပြေးထွက်လာတဲ့မင်းသမီးကိုတိုင်မင်းသမီးလဲကြသွားတာနဲ့ကားဆရာကတကားကိုဝန်းကနေခွင့်စင်ပြီးခဏပါကြွကြံအောင်တုတ်ချီတင်ပြီးတော့တာပဲအကြောင်းရင်းမသိတဲ့ရုပ်ရှင်အဖွဲ့သားတွေကအားလုံးကြောင့်ကြည့်နေကြတယ်ကားဆရာကအိုက်တဲ့မပြေပြေမှာစိုးလို့နောက်ကိုလည်းမကြည့်ပဲတန်းနေအောင်ပြေးချသွားလိုက်တာသူတို့မျက်စိတစ်စုံကြည့်ပဲတယ်သူစိတ်ထဲမှာတော့နောက်ကကင်မရာနဲ့လိုက်ရနေတဲ့ထင်ရှားမှာပေါ့ရှူတင်မန်နေဂျာကအကျိုးအကြောင်းပြောပြလိုက်တော့မှတရိုက်တာပါဝင်အခွင့်သာအားလုံးတဘာဝပွဲကြအောင်ရကြတဲ့အတော်လေးကြာမှာချွေးတန့်ရွှဲရွှဲနဲ့ကသမားပြန်ရောက်လာပြီးဘဲနေနေဆရာတို့ကျွန်တော်ပြေးတဲ့အိုက်တိတ်ပြီးပြင်လားအဆင်ပြေလားမေးတဲ့ကဆရာကိုတနာနဲ့တနာအားလဲနာသွားတဲ့တရိုက်တာကခမည်းအိုက်တိတ်အရန်ကောင်းတဲ့အာညာနဲ့နှစ်သက်အားပေးလိုက်ရတဲ့ဇလန်းကဒီအချိတော့ပြုံးစရာပါပဲနောက်ဆုံးပိစာကြောင့်လေးကိုဖတ်ရမှစာဖတ်သူကျွန်တော်လည်းပြုံးရာကနေညံတွေးသွားမိတော့တယ်ကျွန်တော်တို့ရောဘဝမှာကိုမပါတဲ့အခန်းအတွက်ပဲလောက်များပြေခဲ့ကြပြီးပြီလေတဲ့ကုကိုအပြောပြီးဆော့တဲ့လူတွေအတွက်ခမင်းသူဟင်းသူတို့သဘောထားကြတဲ့ပတ်ဝန်းကျင်အတွက်ကိုယ့်ရဲ့ကောင်းဝင်ကျူးပန်းမှုကိုအတိအမှန်မပြူချတဲ့အတိုင်းအဝိုင်းအတွက်ကျွန်တော်တို့ပဲနာကျင်ကစားပေးခဲ့ရပြီလေခေါင်းအားတွေချွေးဆက်တွေပဲတော့ကောင်းများပေးဆက်ခဲ့ရပြီလေဒီရင်ကစားရင်မောလာလူကနနာချိန်မှာစဉ်းစားကြည့်ကြပါဦးကျေးဇူးအထူးတင်ရှိပါတယ် channel ကိုစီးရင်သွင်းပြီးခေါင်းလောင်းလေးကိုနှိပ်ပေးထားကြပါ